Astronomy and astrology. There are two terms. Astrology is what I'm talking about. Nakabida, Bada, or Nakabida. No? Juri Gupio Bidoma, Beni, Nani, Nani, Net, Bidin, Dreddeha. Now, astronomy in general, Ben Nakabida, General Moli with that. Beni Muyame, Beniga, Tenshime, Temperature Blashime, Mundaime, Arika, General Moli with that, Hanagani, Lipsona, Pite. So, Moli with that, appear General Sachaula, the cool Loma, Beloti, South Tavales around General Yenepiome. Babylonisro, I'm going to talk a little bit about solar system. How moon, sun, particularly earth, this earth, sun, and the moon, and how these three are related. Chanaro, me, chan, chanaro, but to within Buddha, Luda, Miaro, Apian, Pibari. Me, Gaba, Shile, Alea, Shile, Bulaune, Imadama, Bulaune, no, Chanaro, a chair lady, that Chanaro, Matibu, Dodonia, Leve, Kabami, Jima, Chanaro, Alea, Shidala. မရှိအကျွန်တော်တို့ထွက်တာမရှိဘူးတရားနေထွက်တာမရှိဘူးဒါမဲ့နေရနေအရတဲ့အလေးရောင်နဲ့ကျွန်တော်တို့ကအသက်ရှင်နေနိုင်တာဖြစ်တယ်အဲ့တော့23ဒီဂရီဆောင်းပြီးတော့မှဒီလိုနဲ့ပတ်နေတယ်နေရကြည့်လိုက်ရင်တော့နေရပတ်နေသလားလို့ထင်တယ်နေရပတ်နေသလားမဟုတ်ဘူးဘာဖြစ်လို့လဲဆိုကျွန်တော်ဒီလိုပြောရတယ်ဟာပြောစရာတော့အကြောင်းတော့မရှိပါဘူးဒီမှာပဲအကယ်၍တယောက်တလိမ်များဒီမှာ ออนไลน์เนี่ยมันฉี่โลจ้องตองมาไม่แตกปูโดตูเลยน้าเลยบ่สิเนาะเออบาเลยสุเยจนเราเนี่ยสุดาตะเลียมาเว้ยสิเลยตึกเป็นปัญญาရှင်เนี่ยบาเลยตามมาเปียวแต่นกงเวดันโซลานีโกบโหปิ่ตองอุสุฤโกดีนกงเวดันลูกขอเลยเอาล่ะนี่สิเดโจบนะคุสิเลย အဲဘီရင်တွတ်တဲ့လူတွေခုနခုရှိတယ်လို့ပြဒါပေမဲ့တိတ်ပံပညာရှိကိုကိုကွန်းနဲ့မနေဂျိုးအကြီးကြီးတွေအများကြီးရှိတယ်နော်ဒါပေမဲ့လို့ဒီခုနတနင်းလာအင်္ဂါပုထုချာတာဘယ်အဲ့တွေကိုချိန်ပြီးတော့မှဂျိုးခုနလုံးအဲ့ဒီပုံမှာအချီခံပြီးတော့မှဘီရင်တွတ်တယ်ဒါပေမဲ့လို့ကျွန်တော်တို့အဲ့ဒီဘီရင်နဲ့အကြောင်းကျွန်တော်ပြောချင်တာမဟုတ်ဘူးနေဆိုတာအလင်းကိုပြီးတယ်ကဘာတက်တော့မှအနေဆုံးအစပေါင်
A leon she de lo tia. How about moon? Does it have light? Does it give light? Just reflection, isn't it? Chororo la suraga a leon she de la. Mashibu. Chororo la ma babino nyama miyada. Chororo balu miyada. ကျွန်တော်နေရဲ့အလေးရောင်ကကျွန်တော်တို့ရဲ့ကဘာကမလဲတဲ့အချိန်မှာအဲ့ဒီကကျွန်တော်တို့လကိုပဲမြင်ရတယ်အဲ့တော့ကျွန်တော်တို့ရဲ့ကဘာရဲ့အပြင်မှာအဲ့ဒီနေအလေးရောင်ကလကိုထွန်းလင်းပြီးတော့မှအဲ့ဒီလရဲ့အလေးရောင်ကကျွန်တော်တို့ကဘာကိုထွန်းလင်းတဲ့အတွက်ကြောင့်ကျွန်တော်တို့အလေးရောင်ရတယ်ဟဲ့မလားဆိုတော့နေဆိုတာအလေးရောင်ရှိတယ်လဆိုတာအလေးရောင်ရှိသလား မရှိဘူးဒါပေမဲ့ကျွန်တော်တို့နှစ်ခုစလုံးရဲ့အကျိုးမခံစားဘူးလားခံစားရတယ်အဲ့တော့ဒီအကြောင်းကိုဆက်ပြီးမပြောသေးဘူးခဏနေကြမှာပြောမှဖြစ်တယ်ဆိုတော့ဂဏိဟောပြောဝင်ငါကျင်တဲ့ခေါင်းစဉ်ကိုနေနဲ့လလို့ကျွန်တော်တတ်ကျင်တယ် The sun and the moon. I don't know how it's going to be like I'm going to preach on, but somehow I'm going to relate later. Ero now so ma ba ku ba phit lo di a cha yin pyo da le so da no da bo paw lai me. Tai ye chi da phit de. Chana lo thin yang thin ma de a mya chi chi de. Ero parama u so chana ba phit lo da lu yi tha da le so yin chan sa ma phwe khai bu na ba na thong si chin ne a cha ma lo. Ya ko o wa ra sa a khan ji de a khan ne 19 ko chana phat ba me. I'm going to read out and if English is your first language and you don't understand Burmese, you can follow. I'm going to read out in James chapter 1, verse 17. Kaumya saunin do su jesu shi demya do di. Alii abatan o ga, tayao di pi yue, atat ayama la ja i, to obadi,
ကိုယ်စကားနဲ့ကိုပြန်ပြောရမယ်ဆိုတော့ကောင်းမြတ်ဆောင်လင်တော်စုကျေးဇူးမှန်သမျှဟာအလေးရဲ့အဖဖြစ်တဲ့ကောင်းကင်ကနေမလာဘူးလားအားလုံးကအဲ့ဒီအထက်ကနေလာတယ်ရှင်ဝင်မလာဘူးလားကျမ်းမာခြင်းဟာအဲ့ဒီကနေမလာဘူးလားကျွန်တော်တို့ကကျမ်းမာခြင်းတကူကိုမလာဘူးလား ကောင်းမြတ်ခြင်းအရာမှန်သမျှကျွန်တော်တို့ကောင်းမြတ်ခြင်းစုံလင်ခြင်းလို့ပြောလိုက်တဲ့အခါမှာကျွန်တော်တို့ဟိုဒီယေရှုခရစ်တော်ကိုဖျားရခင်ခရိယံဟုတ်လောကလူသားတွေအားလုံးခံရတဲ့အကျိုးကျေးဇူးမှန်သမျှကဘယ်နေလာတယ်အထက်အရာငါတို့ရဲ့အဖသည်ဟုသောအထက်အရာကနေလာတယ်တဘောပြောချင်တာကောင်းတယ်ဆိုတဲ့အရာ Nothing outside of God. No, you cannot find any good things outside of God. Anything you name it, you can name it. Visible, invisible, anything. Any kind of force, any kind of good things. Love or grace or whatsoever you can name it, every good things come from above. Amen. အဲ့တော့ကျွန်တော်ဘာပြောသလဲဆိုရင်ကျွန်တော်တို့ကောလောသဲ3:16မှာဘာပြောလဲကျွန်တော်ပြန်ဖတ်ပါမယ်အကြောင်းမူကားထိုသားတော်သည်တဲ့ထိုသားတော်ဒီကောင်းကင်ပေါ်နေကြီးပေါ်မှာရှိသမျှသောယူပအရာအယူပအရာ ยาซะปลินผิดเสอซูยาจินตะโกผิดเสอทั่วอเมญผิดเสอานาเสผิดเสคัตเต็งน้ออะหยารุกูผ่านซิ้นน้อหมู่อีโทตะเคนอาภิละกองโทตะเคนอโพอลุงาละกองคัตเต็งน้ออะหยารุดีผ่านซิ้นเลชิอีอาเมนอะหยาคัตเต็งน่ะบะดุสยะนี่ลาดะเลอะผะท่านดอบากะนี่ลาดะจนเราก้าวดะลาก้าวจิยาจนเราสียะนี่ลา มหาบุโอ้อเมริกาซูยาสิกะนี่ล่ะมหาบุก้องจิอะยาแม่นตะเหมอะทันดอบากะนี่ล่ะอะจันเราอยู่ปะอะยาอะอยู่ปะอะยาโลเปียวกระเดะอะนี่ปี้เดมิสิเนวhat something which you can see your physical eyes something you cannot see อะเราจันเราเนี่ยสิ้นซาจินะมะปาวล่ะปาเดจันเราเนี่ยขันซาจินะมะปาวล่ะปาเด มีอย่างใดอย่ามีอย่างใดอย่าตะโกโลเทย่าได้อย่าอานาเสร็จชื่อเนี่ยอสูยะแม่นเนี่ยอนาเย็นจ้ํามาจิ้มแม่นเนี่ยกะนี่บะเนี่ยส่วนเองด้วยเราอ่าบัดดิชั่นเนี่ยด้วยเราสุตองไปได้ไอ้อ้าลงอ่ะพะยะอภท่านดอบากะนี่ลาได้ตะนี้อาภิพะย่าศีหาก้าวเม็ดจิ้มอลงสงเยอสูยะดอ အရင်အမြစ်ဖြစ်တယ်ဒါကိုကျွန်တော်တို့သိထားဖို့လာတယ်ဒါပေမဲ့စာတန်ကအစကတည်းကနေအဲ့ဒီလိုယုံကြည်ချက်ကိုဖျက်ဆီးခြင်းတော့သူဟာစာတန်ဖြစ်တယ်မူတာဤ Father of liars ဖျားတဲ့ခင်က Sadan ga la gre ga ni me phaya shin si ya ni a long ma ho gu me le pai sai nai de me le dia de ko me si ga ni kaung ne ha le ya yu nai de lo pyo da i be u yin ko chan lo sin ga ba mwe la de ma hu la ta ke na chan lo yu yu le pyo da di pin ye a ti ko ma sa ne นกกระปัดต่อชื่อปี้ตาสาเรนี่มาอีกันติยะเมลุเปียวปิไม่หมอกเปียวปิอีวะโอเปียวปิหมอกปูอีวะโออาดาโอเปียวล่ะเนาะอีวะโกมาเปียวได้ปูอีวะโกดำมาอาดาโกผ่นซิ้นปี้ดาเนดีหาสีโกอติโกปิแยกเฉ่พะย่ะคินบาไจ่เตมะไจ่ปูสู่ราโกเปียวปิปิอะราเนดีอติโกมะซาเนซาเรนี่มาเตหาก้าวมะก้าวโกติปี้โดมาไอ้นี่นี่มาเตไล่เมลุเปียวล่ะ စာပဲလာတယ်။ဥမာကျွန်တော်တို့ကဘာဝကျန်3တက်ကနေစာပဲ15အထိတောက်လျှောက်ဖတ်လိုက်တဲ့အခါမှာမွေကဲ့သို့
the dango you sound a yemida the kid babio the lay oh di tina a pe di pe ye a ti kumasa busara ni ma ti ya ma elo a richi ma le iwa le ti dwabi kimone apias a nide go pio pia dabi dabi de jo kuye kumu pio de hagos a nide ma yawula yawule ti le ti le a richi ma babi and pio de les sa nasura we are babi de le ah the kid enter all payada kinne ကောင်းမကောင်းကိုတိပြီးတော့မှဖယားနဲ့တူလာမှာဆိုးလို့မစားခိုင်းတာဖယားနဲ့မတူလားတူလာမယ်ဟပ်လိုက်ရ He is liar. Satan is the devil's a liar. Half-truths always wrong. It's a liar. Half-truths are like a liar man. Bolivia, if it is a half wrong, that is wrong too. I don't. The way mari, mare. The way mari, alo marabe. Sadanga amire adulu lute. Babilo sa diya pitna gani malabe. Edilo. Chalor ne pana thongshi bi. Chalor no tuhte siyabe amyaji. Ateno krito ye atuino apye wayu thado. The do tamipche do thong ateno ko. Tiyong ti ma pi a pi si biyo lenya mu pao miyo miyo swane Atu ku ten do ha Na thao shi bi Sadaan ka lendo shi di re Tame chanaro ti da la sa yin ma ti bu Sadaan la re upo ma Payada ken ko san jin do Payada ken ko san jin do aya Manda miya ha kao na la Ma kao mu Ara chana lo umazadi dabo ne atashin atashin le daga piyara ke ye eri dabo ko piyara ke nga aya kateng ko painta au sure kaunchi mingla ye ashe dago alono ye aye amit pshite surako sanjin jin manda miya ha piyara ke ye nangano ko pshasi dabe Ero ba pshite le solishe luna apit le wo miyao dwao la Ewa ga ba pshite wa dare Iwaka araku yombi atigo sa light. The boy, any a big bear bale, payana ke, donji a ya mandamia koro a tambaga mahobu, jamale pitchen, jamale pitchen, payana ke ne, bian sign jin dotu, balia apie, payage do pitchen do, e say da, e mamana, naha. Ede uyin ye pien ba ku yok twa si de ti jin ko pu saung ne sait da ai ya bdu yak ma lo de sa dan jam ma lo chanar lo phye ya a jam ma lo di amu uya phaya thakin ha aya khat tain ye ayi me he is the source of every blessing every good things you name it he is the source Anything that is against that truth is from the devil. It's from the father of liars. Muta I apatando bagani. Chanoro lara pshite. Takadaya ma di muta ye apat pshidoto ayele. Chanoro. Oh, ma payajangle mayabu. Mu nide, luta nide, tako pshin nide. Oh, Payane, Masaine, you are all the jarred, Payato, Mamma Dibu. Dodo Yale, the Cardale Jarali, Jaza, oh, the Gang Gaine. Muta ye, a pie, a sick dog would la to intact. Eh, Sadalebe, Bao Gaibilale, Jaza Gaibilale. The devil's servant brought his, the Bible. His word, question. He came and questioned, is that so? God told you in that way? He devil already knew it, what God already said to them. Payaki, tana amadiula, dide, jazako, di lulu. Ero, Abraham, Adam, iwa go, madiula, jazako. Jaza also a machine dama, terodi, nokbato, shibida. Eri a peye at the ego sado nema, Messiah busurago, no longer move.
မစားတဲ့အခါမှာကောင်းခြင်းအသက်ထာဝရအသက်ရှင်ခြင်းအဲ့ဒီရှင်ခြင်းကအဲ့ဒီအပင်ကိုစားခြင်းအပြင်ဖျားရဲ့ကောင်းခြင်းမှန်သမျှအေဒီဥယျာဉ်ဆိုတဲ့ဖျားတခင်ရဲ့မျက်မှောက်တော်ထဲမှာရှိတယ်။စာတန်ကဒီပင်ပကိုရောက်သွားစေခြင်းနဲ့ဒီခြင်းကိုရောက်သွားစေခြင်းနဲ့အခါမှာဘယ်အဲကျောင်းဆောင်အုပ်နဲ့လာတယ်လို့ဘာဖြစ်လို့ပြောတယ်လဲဆိုဖျားတခင်ကအဲ့ဒလိုပဲပြောသလား။ဟုတ်ပါတယ်
ဖျားကဲ့သူဖြစ်လာတယ်ကောင်းမကောင်းကိုသိမယ်အဲတာပေမဲ့မစားဘူးလားစားလိုက်တယ်အဲ့ဒီနေ့မှာပဲတေဂျင်းကိုဝင်ရောက်လာပြီးတော့မှာအီဒီနဲ့ဥယေလို့ခေါ်တဲ့ဖျားတခင်ရဲ့မျက်မှောက်တော်ရဲ့အပြင်ဘက်ကိုရောက်သွားတယ်ခဏိကျွန်တော်တို့နှုတ်ကပတ်တော်ကိုတုံတင်တဲ့အချိန်မှာနှစ်ပေါင်း 2000 ဥက္ကံပြီးတော့မှာ have truth နဲ့လာပြောတဲ့လူအများကြီးရှိတယ်ဥပမာပြောရင်ကျွန်တော်တို့တင်တော့ဟာဖျားလေးများဖြစ်တယ်ကျောင်းစာပြောပါတယ်မပြောဘူးလားဘယ်မှာပြောထားလဲတင်တော့ဟာဖျားဖြစ်တယ်ကျွန်တော်ကျောင်းစာလေးနဲ့ဒီရတော့လည်းနည်းဖတ်အောင်ကျွန်တော်စာလင်ကျန်အခန်းကြီး 82 particularly verse 6. Devil is so clever. He wants God's children to pull away from his presence. Some people take it, pick it, this particular scripture verse and say, we all are gods. And ချက်မှာကျွန်တော်တို့ဖတ်ကြည့်အောင်တေလို့ဟာဖရာဤတာဖရာများဖြစ်ကြတယ်ကျွန်တော်တို့ဒီတိုင်းစဉ်းစားလိုက်ရင်တော့ဒီမှာကျွန်တော်တို့ဖရာတခင်ဟာအရင်အမြင့်ဖြစ်တယ် ဒီမနေ့ဆိုရင်ဆာလံတရား21ကိုကျွန်တော်တို့ဖတ်တယ်တေမင်းဤအရင်ဘလို့ပဲသူဤချေကိုချော်စေခြင်းကအခွင့်ပေးတော်မမူတေဤအရေးဖရားတခင်အကွယ်ကာမှုဟာတေဤအရေးကဲ့သို့ဖြစ်မယ်ဖရားတခင်ကကျွန်တော်တို့ဘလို့သူ့ရဲ့အကွယ်ကာဆောင်မမူလိုတယ်သူ့ရဲ့တကူကိုလိုတယ်သူ့ကိုကိုးစားခြင်းလိုတယ်သူ့ကိုtrust available လိုတဲ့အကြောင်းကိုကျွန်တော်တို့ကျမ်းစာဘယ်မှာပဲဖတ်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  အမြတ်ကြီးမြည်ထားဘူးလားကွယ်ကာရာကြောင့်ကျွန်တော်တို့ဖြစ်တယ်ဖရာသခင်ဒီငါဤသုံးထိန်ဖြစ်တော်မူတယ်ဒီရာတွေအားလုံးကဘာဝင်နေတာလဲဖရာသခင်မရှိရင်ကျွန်တော်အသက်ရှင်လို့ရသလားဖရာသခင်ဟာကျွန်တော်ရဲ့အရင်အမြတ်ဖြစ်တယ်ဆိုတာကိုတောက်လျှောက်မပြောဘူးလားတောက်လျှောက်ပြောတဲ့ဟာကိုကျွန်တော်တို့ဂရုမစိုက်ဘူးတခုလေးပဲပြောတယ်တင်တော့ဟာဖရာ ကျဲစာကတော့မှကျွန်တော်တို့အဲ့ဒါကိုတကယ်ဖရားတွေဖရားနဲ့အန်တုတဲ့ဖရားတွေဖြစ်တယ်လို့ဆိုလိုတာမဟုတ်ဘူးဒါမဲ့ဒီတယောက်ကဒီတစ်ခုလေးလာပြောတဲ့အမင်းတို့ကဖရားတွေပဲဖရားဆုတောင်းစရာတောင်းလို့သလားမလိုတော့ဘူးကိုဟောင်ဖရားတွေဖြစ်နေပြီဖရားကိုဘယ်တော့ကောင်းမြတ်ဆောင်လင်းတော့အရာမန်တမြဖရားထံတော်ဘာကနေလာတယ်ဆိုတာကို ကျွန်တော်တို့မိပြောတာငါစီကနေလဲလာတယ်။ငါလည်းဖျားလေးပဲ။ငါစီကနေလဲတကူပြမယ်။ချမ်းစာအလုံးတုံတေလာတမြဒီချမ်းပိုက်တပိုက်အပြည့်နားမလဲဘဲနဲ့အလုံးကိုအကြီးဖြော်ပြီးမျောလိုက်တယ်။ငါမတပါအချားတော့ဖျားမကူးွယ်နဲ့ဆိုတာဒီချမ်းစာကိုရေးတယ်လို့မသိဘူးလား။ ဒါကလည်းအရင်ဖြော်လိုက်တယ်အားလုံးကိုကိုကိုဖျားလို့မှတ်လိုက်တာကိုကိုကိုဖျားလို့အောက်မှာတလားမမှတ်ဘူးလားဆိုတာကိုပြန်စမ်းစစ်ကြည့်ကိုကဖျားကိုဘလောက်အားကူးတယ်လဲကျမ်းစာထဲမှာအမြဲတမ်းပြောတာကဖျား trust in the Lord with all your heart lean not on your own understanding
ကျွန်တော်ကနေ့အများကြီးပြောချင်တယ်ဒီကဒီချမ်းပိုက်ကဘာကိုဆိုလိုတယ်လဲဆိုတာတကယ်တော့ကျွန်တော်ဒီမှာ you are gods he ဘယ်လို Elohim ဆိုတဲ့စကားလို့တုံထားတာဖြစ်တယ်ဒါပေမဲ့တရားစီရင်တဲ့အစအဆုံးပြတ်သွားဖတ်ကြည့်ပါကျွန်တော်အချုပ်ပဲကျွန်တော်ဒီမှာပြောလိုက်မယ်ဘာလဲဆိုရင်မင်းတို့ဟာတဲ့မရှိစီတော့သူတွေကိုဖိနှိပ်ချုပ်ချယ်ပြီးတော့မှမင်းတို့တွေတရားမစီရင်ပါနဲ့မင်းတို့ကိုမင်းတို့ဖျားလေးတွေလို့တောင်မှပြောနေကြတယ်မဟုတ်ဘူးလားဖျားရဲ့နေရာမှာယူပြီးတရားစီရင်နေကြတာကိုယ့်ကိုယ်ကိုယ်တောင်မှအဲ့လောက်ထင်နေတာဘာဖြစ်လို့ချုပ်ချယ်ကြတယ်လဲဘာဖြစ်လို့နိုင်ထက်စီရင်ပြုတ်နေကြတယ်လဲကျွန်တော်တို့ချမ်းစာကိုဖတ်တဲ့အခါမှာကိုယ်ယူခြင်းနဲ့ဟာပဲအမြဲတမ်းယူတတ်တယ်ကျွန်တော်တို့ကြောင်းကျိုးဆက်ဆက်ပြီးပြောထားတဲ့အချက်ကိုမယူဘူးအရကြောင့်မလို့သူတယောက်ကအထူးဆန်းလာပြောပြီးဆိုရင်တခါလဲဖတ်ကလေးဆိုရင်တော့ဟာမတူတဲ့ဟာငါလည်းမတူတဲ့ဟာပြောအောင်မတောက်လျှောက်ပြောလာတဲ့ဟာကိုအခါ96နော်ဘာမှအတက်ပြောလာတယ်တခုလေးပဲထူးထူးခြားခြားတကယ်လို့ထူးခြားတယ်ဆိုတာကျွန်တော်တို့နားမလည်လို့ဖြစ်တာပြောလာတဲ့ကိစ္စကိုအော်ဒါဆိုတော့အားလုံး96ဟာရေဖြော်ပြီးမျောလိုက်ကျွန်တော်တို့ကကိုဖျားလို့အောက်မိမှာလားမဟုတ်ဘူးဒါရီက new age ကျွန်တော်တို့ထင်တာက new age movement ကအများကြီးဒီမှာ Hindu ဘာသာတွေရဲ့တကယ်နောက်ဆက်တွဲတွေပဲပါလဲဆိုရင်သူကဘာပြောတယ်လဲဆို what does it say new age movement the principle people don't realize they have divinity in nature in there each one of them so when they meditateThey will realize slowly they are really gods. And all the gods, this is the principle they are trying to create cosmos, divinity. They are all gods. Bane dwa tu de le so ba bu lo tha wo. Myo sin lo dwa thi thong nan ne tu de. New age movement ba byo de le so lu ri ka ta bo ma pa bu de. Lu a ti ti ka phaya le ri phit nai ne a che shi de.အားကြောင့်မလို့ကျွန်တော်တို့ကဒီဘုရားတတိတွေပြည်လာအောင်ကျွန်တော်တို့တရားတွေရှင်းရမယ်ကျွန်တော်လက်ချင်ခံလုပ်တယ်လို့ထင်တာနော်ကျွန်တော်တို့ကတကယ်လက်ချင်ခံရဲ့နောက်ကွယ်မှာလည်းပဲ new age movement ရဲ့နောက်ဆက်တွဲတွေဖြစ်တယ်ဒါမျိုးလေးတွေလို့ဟိုးဒါမျိုးလေးတွေလို့အမျိုးမျိုးလို့တယ်အဲ့ဒီရဲ့နောက်ကွယ်မှာတုံတင်ချက်ကပါလဲဆိုရင်ကိုအကို empty yourself အဲ့ဒီဟာတွေဘာမှရှိအောင်ဘုရားဖြစ်တယ်ဘုရားဖြစ်တယ်ဆိုတော့အဲ့ဒီဟာကိုအဲ့လိုဖြစ်တယ်။မောအဲ့ဒါကြောင့်မလို့ဘာပြောချင်တယ်လဲဆိုရင်အများကြီးဆက်တယ်အများကြီးပဲနော်။ဖျားဖြစ်တယ်ဆိုတဲ့ဟာကိုတကယ်ဖျားဖြစ်တယ်ဆိုတဲ့ဟာကိုထာဝရဖျားကပြောပါမလား။ငါမတပါအခြားသောဖျားမကူးကွယ်မင်းဆိုတဲ့ဖျားတခဲ။ငါရဲ့နာမကိုအလွဲသုံးစားပြုနေလို့သိချင်းခံရမယ်။ချိန်စာနဲ့လာတဲ့ဖျားကမင်းတို့ဟာလေဖျားလေးတွေပဲလို့ပြောပါမလားစဉ်းစားကြည့်လိုက်အဲ့ဒါကြောင့်မလို့ချင်းစာကအနည်းတည်းမဟုတ်တာရှိနေအနောက်မညီအောင်လဲဘယ်တော့မှပြောတာမဟုတ်ဘူး Elohim ဒီစကလုံးကဟေဘရဲစကလုံးကအခြားသောတချို့သောနေရာမှာတွေကဥမာကျွန်တော်တို့ထွန်းမြောက်ရာကျဲဒီမှာမြန်မာလူကတော့မပြောတတ်ဘူးထွန်းမြောက်ရာကျဲ The Exodus 20 of chapter 21 21st chapter verseI think chapter verse 6, it says judges, but it's translated from Elohim. Bible says so, Elohim so that's a gaga, they are the ji so that's a pit. And I jump on the diha, paya li mea pit de no ble, the paya li pit de la binu ma kukwe kaime, meno ye bai de ma, duene ma paya tati de, shi de no.ပြောကျင်တာမဟုတ်ဘူးကျွန်တော်တို့ကအစင်ဖျားရခင်ကိုဖန်ဆင်းရှင်ဖျားရခင်ကိုကိုးကွယ်ရမယ်အာမင်နောက်တစ်ခုကျွန်တော်ပြန်ပြီးတော့မှပြောပါမယ်သင်တို့ဟာဘုရင်တွေဖြစ်တယ်ဘုရင်မျိုးရိုးတွေဖြစ်တယ်နှိမ့်ချခြင်းတော့မှမရှိတော့ဘူးဖျားသားတပည့်တွေကနှိမ့်ချခြင်းဆိုတာတော့ဝယ်เสียမလို့ဘူးဖျားရခင်ကငါ့ရဲ့ငါပိုင်တယ်အားလုံးကဖျားပိုင်တယ်ဒီမနေ့ကအိုင်ဗန်ကပြောပါတယ်ထွက်ခြင်းဝင်ခြင်း
Kapaka Sapiarakan Tide Suras Hala Tayana Setiku Pade Kama Tua Kuaya Surecha Lash Ti Demya Tatamya Shitemya Pshimi Demya Alunga Payaya Leya Pshite Chanama Credit Shidala Mashibu Kumuya Ba Go Chuanjelo Go Smap Chelo Go Pimi Ba Gauna Achelo Ba Takuma Mashi Yoba Le Arabai What? A penny budget, I mean, when they got me, Mula, they come up, Bama Babu, not Bama Babu, and a piano, Babu, did they? Did I? And a Babu, the general, general, did Pedro, Nick, go on here, she can be my Babu, the lesson to Chu Dol Lurica, Yuche Doye, a mule, Mimio, Messies, and she do ye pro him, mule, Hobare, Payanaki, Jesus, or Job, Chanaruka. เมียวเมียวเมียวเนี่ยสั่นโดยยิปรอฮิมเมียวยุผิดไปจ้ะแม้ปีโกอาผิดผิดหอดล่ะบ่ฮอดบ่อะกูตะดิถ่าแม้นัมเบอร์ 1 If you say command this mountain to move, it shall be done. Chana diya le ayo chabu kaune che dema. Go go go. Be here. The name of Jesus le ma parabu. Chonoro namo lekana mandamya a ozia kaundamya a longa pigo ku atega ni pinadala mahabu ara jamalo dimanokabato very clear if you have faith in what in the source of creating everything faith Mindaga go mahobu. Wago yongji yamele, paya the kingo yongji yame. Any yongji ji, shima dale, deha, deha, pure a die. Pshit, pshit. Oh, Jano, the cardalea, paya, I don't want to jano. The ene shido, the gawaba. Bale, the pedru. ในโยฮันก็ชื่อนี่เลยไม่รู้ล่ะอะมาตองซานี่เลยตะดิชวยงวยอัจฉนะแม่ไม่ရှိရှိတော့อย่างတင်တင်ကိုပေးမီယေရှုဤနာမတော်၌ထာ၍လမ်းသွားတော်ယေရှုဤနာမ၌ယေရှုဤနာမ၌အားလုံးပြောအောင်ယေရှုဤနာမ၌အဲ့တော့အရေးအကြီးကြီးတယ်အာမင်လာခဲ့ ดาเกดาลงออกไปเลยหัวอะไรผิดสิโกอ่ะเป็นตะกูษิโลโลตื่นๆเนี่ยจောက်เสียกาวเนี่ยอะไรตื่นเลยชื่อตื่นๆจริงๆสิลาตัดเดกาถาเสียโลโลจนเราฮะตะกูกูเนี่ยตุ่ยจริงๆพระยาทะคินกูโก้ซะเป็น trust and obey ดากากี้ผิดเด Trust and obey your own. Trust and obey. Goza yui nata. Your own. Goza yui nata. The go-go. When you su Jesus, beloved, shishi, di, when you su Jesus, soraka, go by nala. Mahabu. Go ga, the go-shin, chillara, mahabu. The go-go, payarake, Jesus, butare, ayako. Zabla appear a tombo candle to darling today. Amen. Mimi matabo lo ade. Ara jamaloga nature no to do bechan of yome. The ashushin in there. The cardiama go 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 see a jire. Ara jump. Dish the mandori go to bend the mail. Can I look there? Come out. Don't go piali in a mamula. Mine. No longer the go machine. No longer. What if Paya Mahabula Mabiola? Pure Paya the King, Yishu Krito, Shimpia,
ထမြောက်တော့ထိုးတခင်ကိုသာလင်ကြည်ပို့အတွက်အမြဲတမ်းရှင်ပေါ်လူကစတိုက်တစ်စတိတုကစအားလုံးကဖရာတခင်ကိုသာလင်ညွန်ခြင်းဖြစ်တယ်အဲ့ဒါကြောင့်မလို့ကျင်းစာကိုကြားတဲ့အခါမှာအရင်တတိထားပါတရားတို့သူတို့ရဲ့တုန်သင်ချက်ကိုတရားကိုခံယူလိုက်ရင်ကိုပါခံစားတယ်လေ ကိုယ်ကလည်းတကောရှင်ဖြစ်လာတယ်လို့အဲ့ဒီဟာကိုတုန်သင်နေတာလားဒါမှမဟုတ်ဖရာသခင်တာလင်အလုံးစုံဖြစ်တယ်ဖရာသခင်တာလင်အလုံးစုံရဲ့ကောင်းကြီးရဲ့အရှင်တကောရဲ့အရှင်အာယူပအရာအာယူပအရာအလုံးစုံကိုပေးပိုင်သောအရှင်သည်ဖရာသခင်တပါးတိပါဖြစ်တယ်အာမင်ကျွန်တော်အခုနေအကြောင်းပြောမယ် နေရပါနဲ့တူတယ်ဖရာသခင်နဲ့တူတယ်လာကဘသူနဲ့တူတယ်ကျွန်တော်တို့ဖရာသခင်ရဲ့သားသမီးတွေနဲ့တူတယ်အာမင်ကျွန်တော်တို့မှာအလင်းရောင်ရှိတယ်လို့လည်းကျွန်တော်တို့ပိုင်တဲ့အလင်းရောလားမဟုတ်ပါဘူးလာမှာပေါင်းနေတယ်တင်တော့ဟာလောကကြီးအလင်းဖြစ်တယ်တင့်စီကနေအလင်းလို့ဆိုလိုတာမဟုတ်ဘူးခမရခံယူ နောက်ကပတ်တော်အားဖြင့်ပြည့်စုံစေနေဆိုတဲ့ဖျားရှင်စီရဲ့အဲ့ဒီတကောကိုခံယူတဲ့အခါမှာမရှင်ကျွန်တော်မတ်သဲကျွန်တော်တို့ဖတ်လိုက်တဲ့အခါမှာလည်းအရင်ထင်ရှားတယ်နော်မတ်သဲဒီစေလွတ်တဲ့အခါမှာတင်တော့ဒီတကောကိုခံရတဲ့အခါအဲအယေရမဝေနေရတတ်တဘာအပေါင်းတို့ကိုဗတ္တိဆံကိုပေးပါ ငါဤတပိဖြစ်စေခြင်းအမှုကိုပြုပါဘယ်အချိန်မှလဲတကောကိုခံရပြီးမှကျွန်တော်တို့ကလဆိုတာကညီရဲ့အလေးရောင်ရှိလေလေလကတာလေနေဖြစ်တယ်အာမင်လမိုက်တာကဘယ်အချိန်လဲနေအလေးရောင်မရတဲ့အခါလတဝက်ဘယ်ဘာလို့ဖြစ်တယ်လဲတဝက်ဘယ်နေအလေးရောင်ရတဲ့အခါမှာအဲ့ဒါဖြစ်တာ ဘုရားမလာမသိဘူးကျွန်တော်ရဲ့အသက်တာမှာဒါတဲအရေးကြီးတယ်အရေးကြီးတယ်အရေးကြီးတယ်မိတ်ဆွေတို့ဘယ်လိုပဲတုန်တင်တုန်တယ်ကျွန်တော်ဒီလာဖြစ်ပြီပြောအောင် I do not have the light in myself ကျွန်တော်မှာအလင်းပင်ကိုရှိသလားမရှိဘူး ကျွန်တော်တို့အလင်းတည်ဖို့ဖရာသခင်စီကနေရတဲ့အလင်းရှိမှသာလေကျွန်တော်လောကကိုအလင်းပေးနိုင်မှာဖြစ်တယ်အာမင်ကျွန်တော်တို့ဝါကျွားစရာအကြောင်းရှိသလားရှိပါဘူးအဲ့တော့အများအားပြောတယ်ဒီစိတ်သက်မရှိတဲ့အလုံးစုံကဖရာရှင်စီကနေလာတယ်ကိုကလမြတာဖြစ်တယ် သူများတွေမြင်တာကလာပြညာဆိုရင်တော့ကိုယ့်ကိုအထင်ကြီးပြီးတော့မှကြည့်ကိုမှအလင်းမရှိဘူးဆိုတာလာအရင်သိရမယ်ဖျားပြီးတော့လာတာလင်ဖြစ်တယ်အဲ့ဒါကြောင့်လာကိုယ့်ကိုလာဖြစ်တယ်လို့မယူဆတော့တော့ကျေးဇူးတော်ချီးမွမ်းစရာအကြောင်းရှိလားမရှိဘူးကျေးဇူးတော်ချီးမွမ်းစရာလည်းမလိုဘူး ဆူလဲတောင်းစရာလည်းမလိုဘူးဆိုအဲ့ဒီကနေဖြစ်လာကျွန်တော်တို့ကဖရားရဲ့မဆာခြင်းနေအလေးရောင်လို့ဖရားရဲ့တကူကိုခံရပြီးတဲ့လူကျွန်တော်တို့လင်တော်ကိုတော့ကျွန်တော်မှရှိတော်အလင်းဟာကျွန်တော်မဟုတ်ဘူးကိုတော်ဖြစ်ပါတယ်ကိုတော်ဘုံထွေရှားပါစေကိုတော်ပြုတ်တော့စီလွတ်တဲ့နေရာမှာကျွန်တော်တွားပါမိအကျွန်တော်ရဲ့စိတ်တိုင်းကြမဟုတ်ပါ ဝိညာဉ်တော်ဖျားမဆတော်မူပါတကူးကိုခံရဖို့ဆိုတာဂျေဇူးပြုခြင်းကိုခံရဖို့ဆိုတာအင်မတန်မှအရန်အရေးကြီးပါတယ်အဲ့တော့သူတပါးကဒီကျမ်းစာကျမ်းချက်တစ်ခုလေးလာပြပြီးတော့မှကျမ်းစာကိုလည်းတိတ်တဘောမပေါက်ဘဲနဲ့လာပြောရင်တလဲမယုံမယောင်ပါနဲ့ဤဝါလို့ကျွန်တော်တို့ဖြစ်သွားမယ် Do you want do you want to be like an Eve? No. Saranga, father of liars. Lenya ji ye apha. Phayana khin ko ku sa bo twe tan daya win si do. Lenya ji ye apha sada. Lucifer.
ကျွန်တော်တို့ကိုဣဒေဥယျာဉ်နဲ့တူတဲ့ဖခင်တခင်ရဲ့မျက်မှောက်တော်တဲ့ကနေဆွဲချတာမှာကတူဖြစ်တယ်အဲ့ဒါကြောင့်မလို့ယုံကြည်သူဆိုတာတကယ်ကိုရစ်ချက်တော့ခရစ်ယာန်ဆိုတာဖခင်တာသမီးတွေမှန်တော်သူဟာနှိမ်ချမြင်းနှိမ်ချတယ်ကိုကိုကိုတကယ်နှိမ်ချတယ်လို့ကိုကိုနှိမ်ချတယ်လို့ထင်လားသိတော့မသိဘူး those who are really humble, they don't even feel they are really humble. They don't even know it. အလုံးအဲ့ဒီထဲမှာပပဝလာပါတယ်ရှိသမျှတို့ဒီအလေးဤအပထံတော်မှာတယောက်ဒီဖြစ်ရအထက်အရက်မှာလာကြဤဒီအချက်ကိုမြင်မြတ်ထားရအောင်ကျွန်တော်တို့ဒီအပင်ရဲ့အတီးကိုစားရင်ဖရာသခင်နဲ့ဒီထဲမှာကျွန်တော်ဣရိဥယျာဉ်ထဲမှာရှိတဲ့အခါမှာဖရာသခင်မစားနဲ့ဆိုရင်မစားနဲ့မနီးနဲ့မတုံနဲ့မချိနဲ့ စာရရောလာပြောမှာတယ်တင်မှာတကူပိုင်တယ်တင်ဟာလည်းပဲအလင်းအိမ်ဖြစ်တယ်ဒီမှာချိပါဟိုမှာချိပါလာထောက်ပြမယ်တင်ဟာဖရာသခင်ရဲ့ကျွန်တော်တို့တလောက်အဲ့ဒီအလောက်အရေးကြီးတယ်ဆိုရင်တလောက်ပြောမှာမဟုတ်ဘူးတလောက်ပြောမှာမဟုတ်ဘူးကျွန်တော်တို့ပေသူတို့ဟာသူတို့ဟာသူတို့ဖရာလေးတွေဖြစ်တယ်လို့ထင်ရင်ငါဟာယေရှုခရစ်တော်လို့အသက် လောကတိုင်းမှာတည်ဖို့မထိုက်ပါဘူးအကျွန်ုပ်ကိုပြောင်းပြန်ကျွန်ုပ်ကိုတတ်ပါဆိုတဲ့တတ်သည့်ဘယ်နေလဲဖရာရှင်စီမှာအပြည့်အဝဝန်ခံတော်သူတွေဖြစ်တော်ကြောင့်ဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့ရဲ့အသက်တာမှာဖရာသခင်ရဲ့တကူကိုဂျေစုကိုနှိမ်ချခြင်းနဲ့ခံယူရအောင်ကိုကိုကိုဘာမှမဟုတ်ဘူးဖရာသခင်ရဲ့ရှိမှာအနတ္တဖြစ်တယ်ဆိုတာကို ခံယူလေခံယူလေတေဟာလာပညာနဲ့တူလေလေဖြစ်တယ်တူလေလေဖြစ်တယ်တေဟာလာပညာနဲ့တကက်ကိုလောကကိုအပြစ်အဝအလင်းပေးခြင်းလို့ရှိရင်ကိုယ်ပါရှိတဲ့အမိုက်တဲ့အားလုံးမှောင်မိုက်တွေကိုရှော့ချဖို့ဖြစ်တယ်အာမင်အဲ့ဒါအရေးတကိုရှော့ချဖို့ဖြစ်ပါတယ်အဲ့ဒါကြောင့်မလို့နံပါတ်1ကျွန်တော်တို့ကဘာခံရမလဲဆိုရင်ဖခင်တခင်ဟာ အလုံးနဲ့မင်းနဲ့တူတယ်။ကောင်းခြင်းအလုံးစုံအလုံးအာနာစက်အလုံးစုံလို့ရဲ့အဖတ်ဖြစ်တယ်။ကောင်းခြင်းအရာမှန်တယ်မြတ်အဖတ်ထံတော်ဘာကနေဖြစ်တယ်ဆိုတော့ကျွန်တော်တို့ခံယူရမယ်။ဘာဖြစ်လို့ရောမ12:3မှာဘာပြောတယ်လဲ။ဖခင်ရဲ့အခွင့်မရှိနဲ့မင်းအာနာစက်မရှိအာနာစက်ရှိမြတ်တဲ့ဒီရှိသမျှတို့ဒီဖခင်ရဲ့ခံထားတော်မူရာဖြစ်သည်။ ကျွန်တော်တို့ဟာဖခင်ရဲ့သားသမီးတွေမဟုတ်ဘူးလားဒါလည်းတိတ်တိတ်အကြီးကြီးဟုတ်တယ်လို့ပြောတယ်တာမင်းပြီးကိုအပြည့်ဟုတ်သလားဟုတ်ဘူးဖခင်တခင်မွေးစားခံရတော့ကျွန်တော်တို့ကဖခင်မျိုးညွယ်တွေဖြစ်တယ်ဖခင်တခင်မွေးစားကောက်စားအသွေးတော်အပြည့်စီချောတုန်တင်ပြီးတော့မှကျွန်တော်တို့ဒီဖခင်ရဲ့မိသားစုဝင်တွေဖြစ်တယ် Amen. အလောကမှာဖရာသခင်ကိုကိုးစားပြုတော်သူတွေဖြစ်တယ်ကိုးစားမယ်ပင်ကိုအပြည့်ကျွန်တော်တို့ဖရာတွေဟုတ်သလားမဟုတ်ဘူးဖရာရဲ့ကိုးစားအသက်ရှင်တော်သူတကောကိုခံရပြီးတဲ့အခါမှာဝိနည်းရတတဝါကိုစီလွတ်ခြင်းခံတာအဲ့ဒီအချိန်မှာကိုကိုကိုလည်းတကောလည်းရှိတယ်ဆိုရင်တော့ခံစရာလို့သလားအဲ့တော့ကျွန်တော်တို့ဖြစ်ပြမိသမျှဟာကို ကိုကိုအုံလုံးနဲ့ကျွန်တော်ကိုကိုစဉ်းစားရအဲ့တော့နံပါတ်1ကပါလဲဆိုလို့ရှိရင်ဤဖက်ပါပြောနေတယ်ကိုမှရှိတော်တကူအာနာစုကျေးစုမှန်သမျှစဉ်းစားတွေးခေါ်ခြင်းနိုင်ခြင်းမှန်သမျှစမတ်နက်စ်မှန်မြကျေဝခြင်းမှန်သမျှဟာဖရာသခင်ပေးစီကနေဖြစ်တယ်ဆိုတော့ဒုတိယဗာလဲဤဖက်အဖီရှင်6:17မှာပါပြောတယ်ဖရာသခင်ဤနှုတ်ကပတ်တော်ဒီတော်ဝိညာဉ်တော်ဒါကိုလကောင်းခံကြ
ပါကွယ်လို့ပို့ဆိုတာတကူခံယူရမယ်နောက်ပြီးတော့မှနံပါတ်တတိယအချက်ကျွန်တော်တို့နေ့စဉ်အသက်တာမှာဘာလို့ရမလဲဖရာသခင်ကိုတူး၍ကိုးစားမယ်တကူကိုလည်းလိုချင်ရင်ကျွန်တော်တို့ဖရာသခင်ရဲ့တကူခံယူခြင်းကျွန်တော်တို့မက်ဒီတေးဆိုတာကကျွန်တော်တို့တရားကျင့်ရမလားဖရာသခင်ရဲ့နှုတ်ကပတ်တော်ထဲမှာတော့ကျင့်ပါကိုကိုကိုတော့မကျင့်ပါနဲ့အဲ့တော့ကျွန်တော်တို့က ချီးစုကိုခံယူခြင်းနဲ့ဒကုတ်ကိုခံယူခြင်းနဲ့ဆိုရင်ဘုရားရှင်တော်ဘာကနေကျွန်တော်တို့တောင်းမှာဖြစ်တယ်အာမင်လိုချင်ရင်တောင်းဖို့ပဲလိုချင်ရင်တောင်းမယ်ပြောအောင်လိုချင်ရင်တောင်းမယ်တောင်းပါလို့ပြောတယ်တောင်းတယ်ဆိုတာတနည်းအားဖြင့်ပါလေစုတောင်းတာပေါ့ဖဲမလိုဘူးလို့ဘာဖြစ်လို့ပြောမလဲတောင်းရမယ် ကိုကလာကြတကုတ်ကိုခံရပြီးမှကိုကအလင်းဖြစ်လာတာကိုကပင်ကိုအလင်းဖြုတ်သလားမဟုတ်ဘူးအဲ့တော့ကြောင့်ချစ်တော်ကြီးကိုမောင်နှမတွေနှစ်ပေါင်း2000ရှိပြီနော်အခုပြန်လာခါနေပြီဘသူမှလမ်းမလွဲစီမှာဟိုမှာရေရှုဖြစ်တယ်ဒီမှာယေရှုဖြစ်တယ်ဆိုတာမယုံကြနဲ့အဲ့တော့နေ့စဉ်နေ့မှာကျွန်တော်တို့ပြောနေတာလေ My only known and truth ကျွန်တော်ရဲ့တမန်တရားတစ်ခုတည်းတာလဲကျွန်တော်ရဲ့ယုံကြည်ခြင်းရဲ့စံနှုန်းဖြစ်တယ်လို့ကျွန်တော်တို့ပြောနေတာဖြစ်ပါတယ်လူမကြားဘူးတဲ့ဟာတရားရောက်လာပြောပြီဆိုရင်တကယ်ကျမ်းစာမှာအဲ့လိုပြောလားဖတ်ပြပါတကယ်ပြောသလားတည်ချောင်မေးလိုက်တကယ်ပြောသလားအဲ့ဒါကြောင့်မလို့ချစ်တော်ကြီးအကုန်နှိမ့်ချခြင်းနဲ့ဖရာတခင် trust obey ဖရာတခင်ကိုကိုးစားခြင်းနဲ့ကျွန်တော်တို့အသက်ရှင်ရအောင်အဲ့လိုနှုတ်ကပတ်တော်ကနေဤများတော့ခေါ်ပေးပါတယ်